ရာ389ခုနှစ်ဇာမောလပိကျော်ရှိရရာဇကာလ9နှစ်7မိနစ်အချိန်ကစတင်လို့သခိုင်းတောင်ယုံမဟာကန္နာယုံကျောင်းတိုက်မှာအချိန်တရာပြည့်မြောက်တဲ့ဝိနည်းယသဝဝိနည်းစာတော်ဗျံပွဲရဲ့ဝိနည်းပူဇာဓမ္မသဘင်မှာမာကန္နာယုံကျောင်းတိုက်ဒေါယုံကျောင်းတကာကြီးဥဆက်ပြီးကျောင်းတကာမကြီးဒေါအေးတင်ဥစောချိန်ဒေါတင်မြဥတင်မောင်ချိန်တို့ရဲ့ကောင်းမှုအထူးပြည့်စုံဖို့သာသမီမြေမြေတစုတို့ကဓမ္မဒါနပြုကြသဖြင့်ဆင်ခြင်ပါသောဒီတကူဓမ္မသဘင်ကိုယခုအခါမေတ္တာသီသမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အားခဲ့ရောက်ရှိလာကြကုန်သောတရားချက်ခင်သုရဆင်ပရိသဘုံတို့နှင့်တကွ30ဘုံအယ10မြဲ့၌အနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတို့မေယခသိကင်းငြိမ်းကြပါစေဆင်ရခသိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအချမ်းကြပါစေလို့မေတ္တာတွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီ။မဟာကန္တာယုံကြောက်တဲ့သခိုင်းတော်မှာစတင်တည်ထောင်ပြီးတော့စာပြန်ပွဲကျင်းပသည်မှာစ၍ဒီကနေ့အထိဆိုလို့ရှိရင်နှစ်ပေါင်း100ကြာကြောက်သွားပရမကန္နာယုံစရဗျာကြီးစတ္တတိတော်ပါစင်းတဲ့ဒီစရဗျာဘွေးကြီးဟာနှစ်ပေါင်း100ရှိပြီဆိုတော့ဘာကြောင့်ဤမြတ်ကြာကြောင်းတဲ့နှစ်ပေါင်း100ခရီးကိုဤဝိနည်းစရဗျာဘွေးကြီးမပြတ်မကွက်နော်အစဉ်အလာမပြတ်ခြေတက်နိုင်ခဲ့တယ်လေဆိုတာလေးကိုအလုံးပရိသတ်နားလည်ဖို့ဘုန်းကြီးတို့ဗာပြောမလဲဆိုလို့ရှိရင်အပရိဟာနိယတရားဗတ္တရားလေအပရိဟာနိယဆိုတာကိုတဲတဲ့ပြောလို့ရှိလို့ရှိရင်နော်ကြီးပွားတိုးတဲ့ကြောင့်တရားပဲပါဠိပုတ်အရှိကြည့်ပြီးတော့ဘာသာပြန်ပြောရင်တော့မဆုတ်ရမပြစ်ပြားချောင်းတရားကန္နာယောစရေပြီးဆိုတော့ဘုရားကြီးဥဒ္ဒရာပရမကန္နာယုံတည်တယ်နောက်ရှိသောအရှိကန္နာယုံတည်တယ်နောက်မကန္နာယုံတည်တယ်မကန္နာယုံတည်ပြီးတော့ဝိနည်းစာတော်ပြန်ပွဲတွေချစ်ပါတယ်နှစ်ပေါင်းတရားအမြတ်ရွှေရှင်ကိုင်းရဲ့ကန္တာယုံနဲ့ဝိနည်းပြန်ဝိနည်းပြန်နဲ့ကန္တာယုံနှစ်တရာခရီးကိုအောင်မြင်စွာခြေထက်လာခဲ့တာဟာဘာကြောင့်လဲလို့ဆိုလို့ရှိရင်ခုပြောပြမယ်ကျင့်ဝတ်ခုနှစ်ပါးကိုစောက်တည်လို့ခုပြောပြမယ်ကျင့်စဉ်တရားခုနှစ်ပါးဟာအပရိဟာနိယတရားခုနှစ်ပါးအလုံးပိသပြောမြတ်စွာဘုရားရှင်ကိုရမြတ်ဘုရားပြတော်မူပေးတဲ့နောက်သုံးဝါလောက်အရာထင်တယ်နော်ဘုန်းကြီးတို့ဓမ္မကြည့်တယ်မြတ်စွာဘုရားဝေသာလီရောက်တယ်သရန္တဒစီတိယကျောင်းတိုက်မှာဝိဇိတလေးဆွေမင်းတို့မင်းနဲ့ပြည်သူကြီးပွားကြောင်းတရားခဏပါဆိုပြီးတော့သရန္တရစေတီမှာဟောမင်းနဲ့ပြည်သူကြီးပွားကြောင်းတရားအဲ့ဒါကိုပါဠိလိုခေါ်တယ်ရာဇအပရိဟာနိယဘာခေါ်လဲဒီကနေ့ကရာဇအပရိဟာနိယတရားကိုဘုန်းကြီးတို့ဟောဖို့မဟုတ်ဘူးသာသနာအပရိဟာနိယတရားကိုဟောရမယ်ဒါသာသနာပွဲအဲ့ဒီလို
นารันเดระสิทธิมารัจจะอปริยานิยะเตยะကိုမြတ်စွာဘုရားဟောတာခဲ့တယ်ဆိုတာလေးကိုမှတ်သားထားနောက်တဲ့နေ့ဒီကြာသွားတဲ့အခါဝိသာလီကတိုင်အပြည့်မှတ်လိုက်အောင်ဝိဇိတိုင်ပါတိုင်မြို့တော်ကဝိသာလီရာဇဂိုနေ အလေကောင်းမှာခင်ဂါမြစ်ချပြီးတော့ဒလွယ်ကုတ်ကလေးရှိတယ်ဇကိုင်းနဲ့မန္တလေးလိုပဲဝိဇိတိုင်ရဲ့ပြောတော့ဝေသာလီကအလွန်စီကားပြီးတော့ကြီးပွားတိုးတက်တယ်အဲ့ဒါရာဇဂိုဘက်ကဇာရသဘယင်ကဟိုတစ်ဖက်ကန်းကဝိစီတို့ရဲ့ကြီးပွားတိုးတက်တာကိုဘယ်လို့မှမနာလိုဘူးမချေနပ်ဘူး အဲ့ဒါကြောင့်တိုက်ခိုက်ချေမှုန်းဖို့သူအချိန်ချင်းစူးစားတယ်မအောင်မြင်ဘူးဘုရားပြိတ္တာတိုင်းနှစ်တိုင်းရဲ့တီနေဘုံကိုနော်မကဒတိုင်းကမြေရဲ့တောင်ဘက်အနောက်တောင်ဘက်ထဲမှာဂင်ဃာမြေကခတ်ဆောင်းဆောင်းလေးအရှေ့မြောက်ကနေရှေ့အနောက်မြောက်ကနေရှေ့တောင်စီးသွားတာဂင်ဃာမြေရဲ့မြောက်ဘက်ကမှာဝိဇိတိုင်းဝေသာလီရှိတယ် အဲ့တော့ဝေသာလီရဲ့သိပ်ပြီးတော့ကြီးပွားတိုးတက်နေတာကိုမဂဓတိုင်းရာဇဂိုကဘယင်ဇာရသကဘယ်လိုမှမကျေနပ်နိုင်ကိုပဲတရားနာပိသစဉ်းစားကြည့်လေသာကတော့ရှင်မြတ်များလည်းစဉ်းစားကြည့်ဇကိုင်းနဲ့မန္တလေးမြစ်တစ်ဖက်ကန်တဝဲကုတ်ကလေးပဲမို့လားမန္တလေးကအရန်ကိုစီကားကြီးပွားတိုးတက်ပြီးတော့ဇကိုင်းကတဖြည်းဖြည်း၆သိ၆သိပြီးလို့ အလာလုံးရုံဆက်ရုံတို့ဟန္တာတို့ဂုံတိုက်ကြီးတွေတို့ဘာတို့ကြီးကြီးပါးပါးစီစီကားကားမရှိဘူးအဲ့လိုဖြစ်နေတာကိုမဂဓဗယင်အဇာတသက်ကတိုက်ခိုက်ဖို့ချိန်မုံးဖို့ကြီးကြံစည်နေတာဒါပြဆရာဘုရားသက်တော်ရွယ်တော်ကြီးပြီးတော့ပြိဋိဘာဆံမုတ်နှစ်နှစ်လောက်အလို မဂ္ဂရတိုင်ဘက်ကရာဇဂိုမြို့သားကရာဇဂိုဆိုတဲ့မြို့ကလည်းတောင်ကြီးငါးလုံးဝိုင်းထားတယ်ဗျာဝေပုံလတောင်ရဲဝေပါရတောင်ရဲပန္တဝတောင်ရဲဣတိဂီလီတောင်ရဲဂေဇဂုတ်တောင်ရဲတောင်ကြီးဘယ်နှလုံးဝိုင်းထားပြောစမ်းပါတောင်တွေပါတောင်တွေပါတောင်တွေအဲ့ဒီတောင်တွေ သိတယ်နော်အကုန်လုံးဟာလားအလိုက်တင်လေးလုံနေကြတာဘယ်သူမှမမှတ်မိဘူးဆိုတာသိတယ်ဝေပုံလတောင်ရဲ့ဝေပါရတောင်ရဲ့ပန္တဝတောင်ရဲ့ဣတိဂီလီတောင်ရဲ့ဂေဇဂုတ်တောင်ရဲ့ဂေဇဂုတ်တောင်ရှိမှာမြတ်စွာဘုရားနေနေတော့အချိန်ချင်းတိုက်ခဲ့တဲ့မအောင်မြင်မဲနဲ့စိတ်ရှုံးပြီးတော့ပြန်ခဲ့ရတဲ့အဇရသဘယင်က ဝဉ္ဇိနပဖျားစီလွတ်တယ်တဲ့သုဏိဒနဲ့ဝတ္တကာရဝဉ္ဇိနပသောဘုရားစီသောကြပါဘုရားကေဇဂုတ်တောင်မှာရှိတယ်မြတ်စွာဘုရားကိုရှောက်ကြရာဇာမဂဒောအာဇာတသတ္တဝေတဟိဗုဒ္ဓဝေဇီယပိယတုကာမောဟောတိ မဂ္ဂရပြည့်ရှင်ဘယင်ဇရသဟာဝိဇိတန်းကိုစစ်တိုက်မလို့ပြင်းနေတယ်ဝေဇေပိယတုကမဟောတိဝေဇိဩစေဇာမိဝိနာသေသာမိအနယဗျတနံအပါဒိတာမိဝေဇိဩစေဇာမိတဲ့ဝေဇိတန်းကလေးစုရဲကိုအကုန်လုံးမျိုးပြုတ်အောင်ကိုတိုက်ပြလိုက် ဇရသဘယင်မဂဓဘယင်ရဲ့ချိန်မောင်းတာဝိဇိကလေးဆွေတွေကိုဘာလို့ပြမဲမျိုးပြုတ်အောင်ကိုတိုက်ပလိုက်မယ်အုတ်ဆစ်စာမိဝိနာသေသာမိတပီလုံးဖြည့်စီးပလိုက်မယ်ဒီနေ့ကဘာမှလည်းနေတိုင်းနားထောင်ပြီးဒီအတန်လေးပဲကြားနေရတာနော်
အရတ်တခွေမှာလဲအရအချင်းချင်းကမ္ဘာတခွေမှာကြီးလိုက်ရင်လည်းပဲရုရှားတို့ကိုရီးယားတို့အမေရိကန်တို့အော်နေကြတာနော်ဒီတဲ့ဗမာပြည်ကဂျာညာပြည်ခံနေရသေးတယ်ဗမာပြည်လေးသေးသေးလေးဘာမှမဖွင့်ပြမတို့တတ်တဲ့တိုင်းပြည်လေးကိုဝိုင်းပြီးတော့ဖိညှံ့ပြီးတော့ချိန်မောင်းဆူဆဲနေကြတာ ဝေစီအောစေဇာမိဝေစီတိုင်းကိုမြို့ပြောက်အောင်လုပ်ပြမယ်ဝိနာသေတာမိဖြည့်စည်းပြမယ်အာနယဗျဒနာအာပါသေတာမိအာလိုပြည့်စည်းခြင်းသို့ရောက်အောင်ပို့ဆောင်ပေးလိုက်မယ်အဲ့ဒါပြတ်စွာဘုရားသွားလျှောက်ဘယ်လိုလုပ်ရမလဲတဲ့ဝေစီကိုတိုက်ဖို့ဘယ်လိုလုပ်ရမလဲ ဘုရင်သာရတကဝန်ကြီးနှစ်ပါးကိုဘုရားစီလွှတ်ပြီးတော့မေးခိုင်းတယ်ဗျာနော်ဒီကနေ့ခေတ်လို့ပြောရေဘုန်းကြီးတို့ပြိဿာယီဒါစိတ်ရေးစိတ်ရဘယင်ဘယင်ချင်းမဆိုင်နဲ့ဘုရားနဲ့မဆိုင်ဘူးလို့ဒီလိုပြောလိုက်တယ်ဒါပေမဲ့ပြောတာပဲဘုရားသွားလျှောက်တာပဲဘယ်လိုတိုက်ရင်ကောင်းမလဲဩစေဇာမိအကုန်ပြောပြအောင်ချ ဝိနာသေတာမိတပီလုံးဖြည့်စည်းပြလိုက်မယ်အာချိန်မောင်းနေတာကဘာမှလဲဒီကနေ့ညံ့နေတာပဲဒီအတန်နေနော်ဒေါ်ကိုရီးယားတို့ဒေါ်ကိုရီးယားတို့အမေရိကန်တို့ရုရှားတို့အာရတ်တို့ဆော်ရီတို့ဟုတ်လားယေမန်တို့အကုန်လုံးပဲဒါပဲတိုက်မယ်ခိုင်မယ်သတ်မယ်ဖြတ်မယ်မြို့ပြအောင်ချပြမယ်ဒါကြီးပဲပြောနေ အဲ့ဒါဘယ်လိုလုပ်ရမလဲမြတ်စွာဘုရားသွားမေးဝင်ကြီးနှစ်ပါးသူဏိဒရဲ့ဝဒကာရရဲ့ကဲစကောတောင်ချီမှာနေနေတဲ့ဘုရားစီကိုရောက်လာကြတယ်ရောက်လာပြီးတော့ဘယင်ကြီးမှလည်းတဲ့အတိုင်းပဲရှောက်တယ်မေးတယ် ရာဇာမဂဒောအာသဒသတ္တဝိဝိတေဟိဗုဒ္ဓဝိဇယပိယာတုကာမောမဂရဗယံဇရတကဝိဇိတိုင်းကိုတိုက်ခိုက်မလို့စစ်ပြင်းနေတယ်ဗျာအဲ့ဒါဘယ်လိုတိုက်ခိုက်ရနိုင်မလဲမြို့ပြောင်းလဲဖြုတ်ပြမလို့တပြည်လုံးလဲဖြည့်စည်းပြမလို့အဲ့ဒါဘယ်လိုလုပ်ရမလဲလို့ ဘယင်ကမေးပါတယ်မြတ်စွာဘုရားအဲ့တော့ဘုရားကဒီလိုဒီလိုတိုက်ဟေလို့မြတ်စွာဘုရားကပြောမှလားပြိဿယ်ပြောမယ်ထင်သလားမပြောဘူးဒီလိုဒီလိုတိုက်ဒီလိုပြည့်ဒီလိုခတ်ဒီလိုထိုးဒီလိုခုတ်ဆိုတာဘုရားမပြော ဘုရားတို့မကြခင်ကဟောတာတဲ့ဒုဋ္ဌဂါမဏိရဲ့စစ်ပွဲမှာလေတမေကြီးကလားတွေကိုတိုက်တဲ့နေရာမှာသံဃာတော်တွေကဒီလိုထိုးဒီလိုခုတ်ဒီလိုသတ်ဒီလိုပြဲ့သံဃာတော်တွေဝင်ပြောတာမရှိဘူးဘယင်းကြီးကသံဃာတော်တွေကိုဆွမ်းမကပ်ရသူတမဲမဆောင်သံဃာမနဲ့မိုးလင်းလာတဲ့သံဃာတော်တွေထာမှာဆုတ်ကပ်ပြီးတော့ပရိတ်နာပြီ သူကနေပျော်တဲ့မင်းသာသနာသိစ်ချစ်တဲ့မင်းအဲ့ဒါကြောင့်စစ်ကြည်တဲ့နေရာကိုမလုပ်လဲသံဃာတွေဖြစ်သွားတယ်သံဃာတွေဝင်တိုက်တာမဟုတ်သူထိုးတဲ့လှမ်းသူကင်တဲ့လှမ်းနဲ့ဓာတယုဓမင်းနဲ့မှာဖယားဓာတ်တော်ကိုတောင်သူထာပနာထားတာဒုဒ္ဓဂါမဏိတို့နော် အသူနိသူဟာနဲ့သူနှလုံးသွင်းတဲ့သူတို့လွတ်ကြတယ်အဲ့ဒါခုလဲဘုရင်ဇာရသကဘယ်လိုတိုက်မလဲဆိုတော့ညဆရာဘုရားကဘာလုပ်လဲလို့ဆိုတော့လမ်းမေးလျှောက်တဲ့ဝန်ကြီးနှစ်ပါးပဲမျက်နာမလှဲ့ပဲနဲ့မျက်နာလွှဲသွားပြီးတော့အရှင်အာနန္ဒာဘက်ကိုမျက်နာလှဲ့လိုက်တယ် မပြောကြည့်ဘူးဆိုတော့အဓိပ္ပာယ်မျိုးယူခြင်းလဲရတယ်။မင်းတို့ကမကြည့်ကြည့်ဘူးမမြင်ကြည့်ဘူးဆိုတော့အဓိပ္ပာယ်မျိုးတော့မဟုတ်ဘူးထင်တယ်။ရှင်အာနန္ဒာကရတောင်လေးနောက်ကနေခက်ခက်နေတာ။ရှင်အာနန္ဒာပဲလှဲ့လိုက်တယ်ဆိုတော့နောက်ပြန်လှဲ့လိုက်တဲ့သလိုတောင်ဖြစ်တယ်။
Era si ananda le biro biasa biaga babio dale biro cheta ananda. Tarandada siddhi ma ngabhaya nidonga. Wesi denga lesa wi mendu. Mene bidu mabye biajang. Mene bidu roye jiwa jang teya konabagu ngahotage de. Eri mene bidu roye mabye biajang jiwa jang teya konabagu koya o raza abrihaniya. ขอไล่ราชอภริหานิยเตยคุณปาปาลิติยตถาโตอมมุญิโรลิงาลีมะยะถาดันเปญญีญุมะปะสีเวมะปะสีเว Nishi layu, jidu yode, saule myonwe, na wete miyau, saunshau yahan, konakan, madan abarihaniya. Era raza abrihaniya dia kuna babe. Di debe baba la lele suru naba kunega sao shiao ya ha. Barele? Tadi de lumio jiwa do depo. Mene bidu masoyo mabye bia a. Mene dadana dan shi handa go sao shiao ya me suru e cheha naba kunema. Dona gamanika era. Di abriyaniya dia kuna baleka dabaku laina jindongde adibe pshima po. Sipwe chiya ba danga balau bin bin doa. Ngaya ngaya bin doa re. Neke mole yin soka de baye nare. Neke ma soka de dia nare. Bira sitwe nai. Dona gamanik dilo lode. Iraja dhuja gamani se naina. Kaungan yin nain gwaare. Diga ni diyo joye dadana ha dhuja gamani ye jizu ne bian li thonga la. Taime nyinyo mabhyasiwe ni shi layo jidu yode. Sao li miyo nwe. Na wade miyao sao shao ya haan konakaan. Madan abarihaniya. Cheta ananda ngabaya di abriyaniya diya kuna bhagu hodhage de dharanada siddhima. Eri abriyaniya diya kuna bhagu chetam nijam dhidamiya kalabhalo. Vesi denga lesa virego bhadu tailu mamaya hu. Vya dhabyore. Vesi denga noji jivwa ni mabe. Bajau le rasa abrihaniya dia kuna bago cintong lu. Yo, bajintong lu le. Di dia kuna bajintong ni dia kalabalong di dambi. Babye le, mabye bu. Erali me biro ma. Amaj wunji na bago pian lu lai de. Dwajaro wunji na bago pian dwar. Wanita babian tuaroh, sama bibi sozo mababi me, wanita dua cira, si ananda aku bayar maina, si ananda aku bayar lezat cinta ananda. Yang tu jodoh demiologi datangari, aku cecen aye bo siwi kopi, alehi. Yadu jodamiya lunga tanga alungu balo amle. Che che siwi gong kobi. No, lode. Che anana demiya lulai noso tangari agong su. Kesako daunyima tanga siwi di che che mpiet. Ngong nire dhibe ka bhale. Poyiro sekune pochira.
အလုံးညင်ညွတ်ပြီးတော့ဒုတ်တဲ့နေတဲ့ဖွံ့ဖြိုးနေတဲ့ညင်ချမ်းသာယာနေတဲ့တိုင်းပြည်ကိုတိုင်းပြည်ဆိုတာနော်ဝေစီတိုင်းကိုပြောတာဟုတ်လားညင်ညာညင်ညွတ်သာယာဖွံ့ဖြိုးနေတဲ့ဝေစီတိုင်းပြည်ကိုဘသူကဖြည့်ဆည်းခြင်းနေတာစာရသဘေးမခရဘေးငါဖြည့်ဆည်းခြင်းနေတာမဟုတ်လားအဲ့ဒါဖြည့်ဆည်းခြင်းတဲ့အကြောင်းကိုရှောက်သွားတဲ့အထဲမှာလေ ဝေစီယပိယတုကမောဩစေသာမိဝိနာသစ္စာမိအာနယပြတနံအာပါဒိသာမိဒါရီအဲ့တော့မြတ်စွာဘုရားတွေးတယ်နဲ့ဒူပါတယ်ပြန်သာသံဃာတော်တွေကိုမပြောတာငါဘုရားလေးသိကြီးကပါတသိပမန်းစင်ရွာကျင့်စွန့်ခြင်းကြီးငါပါဆုံး ဒေါကရစီယာအယိုးနဲ့အရေးချံအောင်ကျင့်ပြီးတော့တည်ထောင်တဲ့ဒီသာသနာကိုဟုတ်လားဇရသက်ကဝိဇိတိုင်ဖြည့်ဆည်းခြင်းတလို့လေဒီသာသနာတွေကိုဖြည့်ဆည်းခြင်းနဲ့ပုဂ္ဂိုလ်တွေများပေါ်လာခဲ့ရင်ဒီသာသနာအရှိခန့်၍တည်ထောင်ဖို့ရန်ဒီနည်းကိုကျင့်သုံးကြဆိုပြီးတော့အဲ့ဒါဟောဖို့ တန်ခါအစည်းအဝေးကိုခေါ်ရတာရသဗျာရဲ့ဘဝကိုပရိသတ်ကြီးပြန်ကြည့်လေလောကံတပ်ဖြတ်ခြင်းခံရတာ၃ချိန်ပေါ့လားနော်နောက်ပြီးတော့အမျိုးသမီးနဲ့ဆွတ်ဆွဲပြီးတော့အပုတ်ချဂௌသရေပြက်အောင်အလုတ်ခံရတာ၂ချိန်ပေါ့လားသုံးတရီတို့စိတ်စမာနတို့နဲ့လေ အဲ့ဒါဗုဒ္ဓကိုရောဗုဒ္ဓသာသနာကိုရောနောက်ရှေ့ဖြစ်စည်းခြင်းတဲ့ပုဂ္ဂိုလ်တွေကအဲ့ဒီဗုဒ္ဓခေတ်တည်းကရှိတာအဲ့ဒါကိုမြင်တော်မူသိတော်မူသောမြတ်စွာဘုရားအနာခမှာလည်းဒီလိုဖြစ်လိမ့်မယ်လို့မျှော်တော်မူမြင်တော်မူတယ်လို့ဘုန်းကြီးတို့ယုံကြည်တယ်ဝေစီတိုင်းကိုသာရသက်ကဆစ်ချီပြီးတော့ဖြည့်စည်းပြည့်ခြင်းတလို့ပဲ ဘုဒ္ဓသာသနာထွန်းကားတဲ့ပြည်တော်စုမြန်မာနိုင်ငံတို့ကိုလည်းပဲဖြည့်စည်းခြင်းတဲ့တတ္တဝါတွေကပါမှာရှိခြင်းရှိနိုင်တာပဲအဲ့ဒါကြောင့်အရေးကြီးတာကဘာလဲလို့ဆိုတော့အပရိဟန္ဒီယတရား9ပါးအရေးကြီးအဲ့ဒါဇာရသက်ကိုဩဇာတိဝေစီတန်းကလေးစုရီတွေကိုဘုရားကရာဇအပရိဟန္ဒီယတရား9ပါးဟောသလိုပဲ တန်ခါအစည်းအဝေးကြီးခေါ်ပြီးတော့တန်ခါတော်တို့ရဲ့အစည်းအဝေးကြီးမှာလည်းပဲဘိက္ခုအပရိဟာနိယတရား9ပါးတဲ့ဟောပါတယ်ဗျာဘိက္ခုအပရိဟာနိယတရား9ပါးဒီသာသနာအပရိဟာနိယတရား9ပါးပဲလို့မှတ်ချက်ယဟန်နဲ့သာသနာကြီးပွားတိုးတက်ကြောင်းတရား9ပါး နောက်တစ်ပြန်ပြောရင်ယဟန်နဲ့သာသနာမဆုပ်ယုပ်မပြစ်ပြားကြောင်းတရား9ပါးရာဇအပရိယနိယတရား9ပါးကျင့်သုံးလို့ဝိဇိတိုင်းကိုဘယ်သူမှတိုက်ခိုက်လို့မရဘူးမို့လားသာသနာတန်ရှင်ယဟန်နေနဲ့ဒီတကာဓမ္မတွေဒီအပရိယနဲ့ဒီအာနိယအပရိဟာနိယတရား9ပါးကျင့်သုံးလို့ ရှိလုံးညီညွတ်နေကြရင်လည်းပဲဘေးသာသနာယံသူကမှတိုက်ခဲ့လို့မရဘူးလို့ဘုန်းကြီးတို့ဒီလိုပဲယုံကြည်တယ်အဲ့ဒီမျှော်လင့်ချက်မြတ်စွာဘုရားကပေးတဲ့အနေနဲ့ဒီသုတ်ကိုဟောသွားတာဖြစ်မယ်လို့ဘုန်းကြီးတို့တက္ကဒတိကဖတ်ပြီးတော့အဓိပ္ပာယ်ကိုဖော်ကြည့်ဒီတော့မြတ်စွာဘုရားကယာဝကိဝေသဘေကဝေ အဘိနန္တနိပါဒသနိပါဒဗဟုလပွေသန္တိဩဒိယေဝဘေကဝေဘေကုဏပါတိကင်္ခာနောပရိဟာနိနံပါတ်၁ယဟန်တို့ယဟန်သံဃာတော်တွေကအဆက်မပြတ်မပြတ်မပြတ်စီဝေတိုင်းမင်းညီညွတ်၍နေကြသေးသမျှကာလပတ်လုံး သံဃာတော်ရဲ့အဆက်မပြတ်ဘာလုပ်နေလဲစီဝေနေတယ်တိုင်းမင်းနေတယ်ကိုနိတ္တယဘွဲကြီးကျင်းပဖို့ဘုန်းကြီးတို့နော်
Parama ganda yong soro chen sa di laga, duye muta fwe, a kong long lope. A muzan fwe di, a lo muzan fwe di fwe bida, bongida a siwe chow chen kone chen, chen pa bida ma di fwe ji pila. Ganda yong soro ako di dana mude, siara ji udra ya yutu dori le, bongida di matu, bamaini go chow sari ne di mat denta. Daring a siwe jayjain kobhiro, lo yada, hola. Gosarashi e bojiya vipadana dekado vatangaro, pamabhi dhabilonga shoyjain vinibhyantana dika tangaro pa ngase khan yaunni jabi. Siwe taimenjain ninyo chenye adhebe, no. Elo a chenye mapya mapya tuisho ni no. Siwe daime nija dhidhamya kala pallo bhajya. Dhidhadana ne dhidhangaro de soyo pya pya bho. Mapshya naimu. Tangaro miyane dhadana chanja diyi edwe. Achenye asema pya pallo amle. Siwe daime je amu pyuya me te. Hola. Era abriyaniya deya dhavave. Na dhudiya. Yāvā gīvēnsā bhikkhavē bhikkhu Tamekātāni padītāni tamekāudītāni tamekātāngā karaniyāni karaitāndi Odīvā bhikkhavē bhikkhu nāpādī kīngā nopparīhāni Yāndo Nāpāyāti dāvne tādhanārāmane jāde tādhanātāṁ shenyahānduihā Tamekā Kosei naya nyinyo yue neja dhidhamya kala balo. Pabyole, kosei napa nyinyo neja dhidhamya kala balo. Mieji nabiyo ye ete nama poiro breda ye, miekali naku saunen naya shira. Bamiyene bamiyedo saunyara. Mekha, no? Nadakuga, Melika. Dakuga dibeka lare, Dakuga deyobiga lare. Kachembinere, Minaku, we, Dojo Donyaga, Nezila, last song Dajaga. Minaku, song lule bio, Meka namele, Meshiro, Malika namele, Meshiro, Babjeda. Eyavarilu pietware tega yegu piang kwenlu yadila da mekhanga yi tata kweta daga malikhanga yi tata kweta kwenlu chanlu yadila yesi jaunga ko na jaun si dala da jaunne paun si dala mekhane malika paun dalu tangaro shimya di sita di yo paun lulu chenlebe paun Enda kose ni ya nyinyo ni cha dhidham ya kala balo minnaku saundalo po hola. Tanga karani ya ni karaitandi. Tanga kaisari ko lepe nyinyo nyonyo ne wemwe biro saunwe ni cha dhidham ya kala balo. Nyinyo chen. Minnaku bandalo pe ngaku bau jale bambo genga yabu nasi revadi mahi. Kau bang bete yau le gengare yau beli. Mereka melika ne bang bisa sila leda iya beriso. Bambona yau do swiliga sauni. Kau lebe ubang bawa mira lebe ya si kemia. Iko mebe ya la. Kau dia biga la. Ila swiligo le lebe kodara be. Tapi ini eri miji sila biang ya suli mesti dapu iya uribe. Sekarang terai na ya deru, mana? Jadi badui biang lese, dua badui dua biang yang mula. Dua badui kalau be, cung lebe bubang bawa jene biang sura iya uri kan jen dala. La le dua kota me iya uri de ma dua badui de kuendare. Dio bhikha be lala, shambhi go be pya pya, iyavari ma paunde. Bhagai miyo avnali yao bhyana, chendwe ne dwi bhyaya. Hey, chendwe me bhega lale, chyo indiyaka ni la bhira chendang pya zira.
ကိုယ်ပဲသွားမလဲပင်လဲတဲ့သွားမလို့ပဲဟာရွေကြည့်ချင်းတူတူပဲဒုလဲပင်လဲတဲ့သွားမှာပဲအရာဝရီရဲ့ပန်းတိုင်ဟာပင်လဲပဲမဟုတ်လားရှင်းနေလဲလက်တွဲခေါ်သွားတာပဲဒီလိုပဲမဟုတ်လားအရာဝရီရဲ့ရောက်တဲ့ရှင်းနေရေကတခြားဒုဒ္ဓဝရီရေကတခြားတခြားစီတလန်းစီစီးတလားတပေါင်းတီးလားအာမင်ပါဗျာတမက်ကြီးဆိုတာအဲ့ဒီလိုဖြစ်ရမယ် ชาวบ่อยิกะยิงบ่อยิกะชินบ่อยิฮะละกะยาบ่อยิสุบิ่รขวยนี่ลุบ่ยาบุบะยาตาโรดิตะบองเนอะกงป้องตั่วเอนี่ลุยูไนเต็ดขึ้นนี่ชะธีตะเมียกาลัปปะลุงเนเนาะเมนะปิตุแลเปกุเนกะอียันวะรีลุสิทธิ์ตัดติมวยบิ่รญีญุ่นนี่ชะธีตะเมียกาลัปปะลุง တန်ဃာတော်ရှင်မြတ်တွေလည်းပဲအရာဝတိစိတ်ဓာတ်မွေးပြီးတော့ညီညွတ်နေကြသည်တည်းများကာလပတ်လုံးဘဘပြည်သူရဲ့ယံသူတွေသာသနာယံသူတွေအန္တရာယ်တွေဘယ်လိုပဲနှောက်ရှက်နှောက်ရှက်ဒီသာသနာနဲ့ဒီတိုင်းပြည်ပြည့်စည်စရာအကြောင်းမရှိဘူးဒုတိယအပရိဟန်နိယကဘာလဲဆိုတော့ညီညွတ်ခြင်းဘာလဲလဲဗျာညီညွတ်ခြင်းပါဗျာနောက်တတိယ ยาวาเกเวสะเบกะเวเบกุอปิญญาตานะปิญญะเปตันติปิญญะตานะตมุสัยเตตันติยัตตะปิญญะเตตุเสกะปะเรตุตมะตายะเตขะตันติโอติเยวะเบกะเวเบกุนันปาติกิงคานอปริหานิยาตะโยกะเกสะกุฏฐังจีมาตะเมลุงตังฆะระตะโกสีวิขอปิรโหรปุเรตะยา သဗ္ဗေညိလွတ်လိုက်တဲ့ဝဉ္ကြီးနှစ်ပါးကဝိဇိတိုင်းကိုခြေမုံဖြစ်စည်းခြင်းနဲ့ဘယ်လိုလုပ်ရမလဲလို့အမေးအဲ့ဒီမေးခွန်းမေးပြီးသည့်နောက်နာလေးမှာဘုရားကမင်းတို့ခြင်းအပ်တဲ့အပရိဟာနိယဆိုတာရှိသလိုပဲယဟန်တို့ခြင်းအပ်တဲ့အပရိဟာနိယလည်းရှိသေးတာပေါ့ကွာသာသနာတော်အရှိခိုင်း၍တည်တတ်အောင်တည်တရားတွေကျင့်ကြဆိုပြီးတော့ ဒါကအစီဝေးခေါ်ပြီးတော့ပြောသွားတာနံပါတ်3ကအပညာတံပညာပေသန္တိအပညာတံနပညာပေသန္တိငါဘုရားမပညာတဲ့သိခါပုဂ္ဂိုလ်ထပ်မပညာနားလဲတယ်နော်ဝီနိဗ္ဗာန်ငါဘုရားမဟောတဲ့သုတ်တံနဲ့အဘိဓမ္မာကိုလည်းထပ်မဟောနားလဲလား ဘုရားမဟောခဲ့တာတွေကိုဘုရားဟောလုပ်ပြီးတော့ဟိုဟာထည့်ဒီကထည့်မထည့်ကြနဲ့เนาะနားလဲအောင်အပညာတဏပညာပေသန္တိပညာတဏသမုတ်စိမ့်တိသန္တိဘုရားဟောတာတဲ့သုတ်တန်နဲ့အပြီးတော့မှာပညာထားတဲ့ဝီနိတစ်ခုမှထုတ်ပယ်မပြစ်နဲ့နားလဲဖို့လွယ်ရဲ့လားမဟောတာမပညာထားတွေကိုထပ်မထည့်နဲ့ ခေါ်တာပညာထားတာတွေကိုလည်းပါပြည့်လဲထုတ်လားဖြုတ်လားမလုံနဲ့ဆရာလေးတွေတချို့ဂျပန်ပြည်ရောက်ဖူးလားမသိဘူးဂျပန်ပြည်ကဘုံကြီးတွေဂျပန်ပြည်မှာဂိုင်းပေါင်း200လောက်ရှိအဖွဲ့စည်းပေါင်းဘုံကြီးတွေအားလုံးအိမ်တောင်ပြုတ်တယ်24နှစ်ကြီးဓမင်းစား ညာအိခန်နေရင်နော်ဘလက်လေးပဲဆိုတော့ဝီစကီတောက်ပြီးမှအိတ်တာမင်းဒုံလပတ်ရဟန်းခန်ကြီးဂျပန်ပြီးသွားအကုန်ရမယ်ဖယောင်းဟောတာတဲ့ပညာထားတာဘာကြံသေးတယ်တင်းတော်မြို့ရဲ့တော့20လစ်တာကြီးဓမင်းစားပြီလူတွေကလည်းသိတယ်ဟန်ပြဘုန်းကြီးတွေပဲ အလူဒါနဗမာပြည်လိုလှိုက်လှဲ့လှဲ့လှူလာတန်းလာဂျပန်ဘုန်းကြီးမရတော့ဘူးစီးပွားရေးလောက်ရတယ်လောက်ကင်စားသွားရတဲ့အနေထားပြန်ရောက်သွားပြီစကလုံးအဆုံးဆုံးပြောတော့မကောင်းဘူးကိုထမင်းကိုစားရှာစားတဲ့အနေထားရောက်သွားအဲ့ဒါကြောင့်တင့်ဘုရားဟောမဟုတ်တာကိုဘုရားဟောမလုံနဲ့ဟောတာတာကိုလည်းထုတ်လားဖြုတ်လားပယ်လားမလုံနဲ့ ယတပညာတေသသိခာပရိသုသမာတာယသိခိတံတိသ
ဘုရားပညာထားတဲ့အတိုင်းလိုင်းနာကျင်သုံးဟောထားတဲ့အတိုင်းလိုင်းနာကျင်သုံးပူရဲဆိုပြီးတော့ဘာမှမထုတ်လိုရဲဆိုပြီးတော့ထပ်ဖြစ်ဆက်တာဘာမှမလုပ်နဲ့ခင်မီစနစ်နဲ့ပြန်ရေးဖို့လည်းမကြိုးစားနဲ့မူရင်းအတိုင်းထိမ့်သိမ့်ပြီးတော့ကျင်သုံးကြအဲ့ဒါတတ္တိယအပရိဟာနိယနော်မူရင်းအတိုင်းဘာလို့ရမလဲလိုင်းနာကျင်သုံး 2500ခရီးမှာပရိသတ်ကြီးသီးတလို့ပြောမယ်သင်္ကာယနာဘယ်နှကြိမ်တဲ့6ကြိမ်ဘာလို့ထားလဲလို့ဆိုလို့ရှိရင်ဘုရားဟောတဲ့သုတ်ဝင်းနေပြီးဒီမှာကိုအင်္ဂလိပ်စလုံးလေးသုံးလိုက်မယ်ရီကွန်ဖန်ရီကွန်ဖန်လို့တာထပ်မှန်၍အတီးပြုတ် သင်္ကန်းနာဆိုတာဘုရားဟောတဲ့သုတ်ဝင်းနေပြီးဒီမှာကိုဘာလို့ထားလဲထပ်မှန်၍ထပ်မှန်၍အတီးပြုတ်တာဘယ်နှကြိမ်သင်္ကန်းနာရဲ့အဓိပ္ပာယ်တူတူလေးအဲ့လိုမှတ်တာတခေရောက်ရင်တခါပြင်တမီပြောင်းရင်တခါပြင်တနိုင်ငံပြောင်းရင်တခါပြင်ဆရာတယောက်ပေါ်လာညသစ်တခါထွင်ဆိုတာတရားဝါဒမဟုတ်ဘူး ဒီနာမရကတော့ Originally Priest and Maintain ဘုရင်အတိုင်းပဲထိမ့်သိမ်းစောင့်ရှောက်တာနော်အဲ့လိုဘုရားဟောသုံးဝင်းနေပြီးဒီမှာကိုဘုရင်အတိုင်းထိမ့်နိုင်သိမ့်နိုင်စောင့်ရှောက်နိုင်ရင်ဘာဖြစ်လဲဒီသာသနာနဲ့ဒီရှင်ယဟန်ဒီပျက်စီးဖို့မရှိဘူးဒီလိုပြောတယ်အဲ့ဒါဘယ်လောက်လဲနံပါတ်စဉ်3နာနံပါတ်စဉ်4 ယေတေဘေကုသေရစီရာပပစီတာသံဃပိတရောသံဃပရိနာယကတိသက္ကရိတန္တိဂရုံကရိတန္တိမာနိတန္တိပူဇေတန္တိဟောတိဝဘေကဝေဘေကုနံပါတိကင်္ဂါနောပရိဟာနိနောတဝကြဂုပိမတတိယဝကြယေ မသားစရာကောင်းတဲ့အကြောင်းအရာလေးတစ်ခုပြန်ပြီးတော့အတွေ့အထဲမှာပေါ်လာတယ်ဒါလေးပြန်ပြောအောင်မယ်သဝိနိပိတပါပိရိကသုံးဘုံကိုကိုယ်ကနံပါတ်3မှာပြောခဲ့တာမူရင်းအတိုင်းထိမ့်ပြီးတော့ကျင်းဒါပဲမှန်လားတရုပ်ဘုံကြီးတစ်ပါးနဲ့ဘုံကြီးနဲ့ဒီထေရဝါဒနဲ့မာယာနအကြောင်းကိုဆွေးနွေးကြတာထေရဝါဒအကြောင်းပြောသားမှာဆိုတော့ဘုန်းကြီးကဒီသဘောကိုအကျယ်တဝင့်သူ့ပြောပြတယ်နိုင်ဝဲလောက်ကြာမာယာန
vision, pure vision, two day for Malurari go to be there, Lojinari tatere, Kimmi Sanidi in a Bonsanidi in a Birika Bianire, Muyen Bashira Busura, Muya Mabio Yamapia, Yen Jiji leave your later, Padre. She vision to the Dora Quarus, the do way ye do nalade, do as I did. She vision to the Dora, Blondie to the Leso. Nyasa Savojima, whiskey, the brandy, top beetle, 880 to the Dora Bolus, may ye jaw, I did dear Punya ye Dora. Ain't anybody Buda at a Japama co. It originally maintaining gradually deployment. Tiravadane, Mayana, China, Jega, Dina Lome. Originally maintaining Muyen, Nantina. Era Tiravada. Gradually deployment, Shivijin, Pyongle, Dude, Dwara, Era Barret, Mahayana. Era Muyen, Dantainta, Vido, Chenton, Nija, Didimia, Kalabalo, Muyen, Dantain, Nija, Didimia, Kalabalo, Dita, the Nanda, Diahan, Babile, Mashoyo, Mabia, Bianai, Boo, Navadoma, Mayada, Li, Bianbi, the car, Taka. Era Lee, Ye de Begu Tira.
သာသနာမှာထေရဆိုတဲ့ပုဂ္ဂိုလ်ကြီးတွေရှိတယ်ပြောကြဟေ့ပါရှိလဲထေရဆိုတာထိရဆိုတဲ့ပုဂ္ဂံကြီးပြောင်းသွားထိရဆိုတာကခိုင်ခန့်တယ်ခိုင်မာတယ်ဘာလဲခိုင်ခန့်တာသီလခိုင်မာတယ်သမာဓိပညာဘာဖြစ်လဲခိုင်ခန့်ပရိယတ်တိဘာဖြစ်လဲခိုင်ခန့်ပဋိပတ်ကော ကိုင်ကနဲ့စရောကြီးဩဒရသမိုင်းဖတ်ပရိယယပရိပယခိုင်ကံကခန့်ကရှိတဲ့စရောကြီးတွေကိုထေရခေါ်စိရပပစီတာရဟန်းဖြစ်တာကြာပြီသက်တော်80ဝါရော60ဝါရီရောက်ကုန်ပြီပေါ့အဲ့လိုသက်တော်ကြီးတွေ80 90ရောက်တော့ခုဒီမှာဘုန်းကြီးတို့ရဲ့အကြီးကဲကဇဘုမင်္ဂလာစရောဘုရားကြီးသက်တော် 101တောင်ရောက်တာမာကန္ဒယဝင်းနည်းပြန်ပွဲကြီးရဲ့အကြီးအကဲသက်တော်တရားကျော်ပြီအဲ့ဒါဘာခေါ်ရမလဲတန်ခပိတရောတန်ခအားလုံးကဖန့်ခင်အရာထားရမကောင်းဘူးလားအဲ့ဒီစိတ်ဓာတ်တွေရှိနေသေးရည်ဒီသာသနာပြည့်စည်စရာအကြောင်းမရှိ တန်ခပိတရောတန်ခရောဘုံတို့ကဘာကပိတော့အရာမှာထားကြမယ်တန်ခပရိနာယကဒီစလုံးကလည်းသိလှတယ်တန်ခရောတို့ရဲ့အကြီးအမှုတရားမှာထားကြမယ်ထေရဆိုတဲ့ပုဂ္ဂိုလ်ကြီးတွေသက်တော်ရောကြီးတဲ့ပုဂ္ဂိုလ်ကြီးတွေပရိယပฏิပတ်ခိုင်မာတဲ့ပုဂ္ဂိုလ်ကြီးတွေကို တို့တွေကပါတယ်လေဖခင်အရာထားမယ်အကြီးကဲအရာထားမယ်မကောင်းဘူးလားအမှန်ပါပဲအဲ့ဒီစိတ်ဓာတ်မျိုးတွေရှိနေသေးသမျှကာလပတ်လုံးပေါ့ဟုတ်လားသံဃပိတရောသံဃတို့ရဲ့ဖခင်ကြီးများသဘောဖြစ်တော်မူကြတဲ့သံဃပရိနာယကသံဃတို့အားလုံးတို့ရဲ့အကြီးအကဲတွေရှိနေကြတယ်အကြီးအကဲတွေဖြစ်နေကြတယ် စလုံးလေးတစ်လုံးကပရိနာယကလို့သုံးထားတာလေးကပိုကောင်းနေတယ်။ဘာနာယကလဲ။ပရိနာယက။တန်ခပရိနာယက။ပရိဖြုတ်ပြီးတော့ဖတ်ကြည့်စမ်း။တန်ခနာယကဖြစ်တော့မယ်မို့လား။မတူဘူးဗျ။နော်။တန်ခပရိနာယကတန်ခတော်များရဲ့ပုံမှာအကြီးအကဲထားနေကြသေးသမျှကာလပတ်လုံး။ အဲဒီလောသံဃပရိနာယကအစိရပပစီတာသံဃပိတရထေရထေရပုဂ္ဂိုလ်ကြီးတွေရဲ့ပေါ်မှာသက္ကရိတန်တီအယောသိပြုနေကြသေးသမျှကာလပတ်လုံးဂရုံကရိတန်တီအလေးအမြထားကြသေးသမျှကာလပတ်လုံးမာနေတန်တီမတေကြီးတွေကိုတမြတ်တနိုးရှိနေကြသေးသမျှကာလပတ်လုံး ပူဇေတန်တီမတေကြီးရေသက်တော်ရှိပူဇော်ပွဲဆိုပြီးတော့ပူဇော်ပတ်အယောသေးပြုနေကြသေးသမျှကာလပတ်လုံးဘေကုဏယတော်ရေဥဒိယေဝကြည်ပွားရင်တုတ္တချင်းကိုယ်တိုင်ပါတိကင်ကရနိုင်တဲ့ပရိယာနေဆုပ်ယောက်ချင်းကိုနာကင်ခာနာပါတိကင်ကမရနိုင်ဘူးရဲ့လို့သတ်ထားနာလူတော့ဆရာဘုရားရှင်ကိုယ်တော်မြတ်သည်ဟောစာကရုဏာရှိရှု ဟောပြတော်မူခဲ့ပါပဲသတည်းဒီနမလေးအပိုက်ကကြီးသူကိုတန်ဖိုးထားပေါ်ဗျာကြီးသူကိုယိုသေးယုံသားမကသေးဘူးပါထားတန်ဖိုးထားနေကြသေးသမျှကာလပတ်လုံးဒီတိုင်းပြည်နဲ့ဒီသာသနာဘာဖြစ်လဲ မပြည့်စည်နိုင်ဘူးတို့နံပါတ်၄မှတ်ထားလိုက်ကြအကြည့်သူယိုသေးပေါ့နောက်နံပါတ်၅ကြတော့အလုံးနဲ့ဆိုင်သွားပြန်ယာဝကိဝင်စာဘိခဝေဘိခုဩပန္နယတနာယဘုန်းတော်ဘဝေကနဝတံဂိစိတ်တန်တိယဟန္တောဤသာသနာတော်မှာယဟန်တို့သည် ဖြစ်ပေါ်လာတိုင်းဖြစ်ပေါ်လာတိုင်းသောတဏှာရဲ့အလိုကို
Malaycha Dita Mya Kala Palo Pali Ede Vata Bhyan Yudhiya Nale Bukhet Ya Nale Le Ambyomen Sloji Pona Bhavikaya Dukha Go Thaddele Le Phyasi Dati Danaya Danaya Vatan Loko Na Gandava Malaycha Bhu Dukha Miyasa Phyasi Re Danna Go Allu Malayne Nale Vila Bala Danaya Allu Go Malayne Dilashene Dagarari Dana-gwa-tamu-ya-dhisa-la-akong-lekham-bhita-ve Dokha-ya-se-mye-ha-du-ve-mo-la Eh Yali-ri-se-mi-so-ne Manali-abhi-ne-abhi-jo-so-bhi-ro Manali-mo-le-ga-ne-nya-mo-shau-di-tani-i-long-le-ra San-le-di-si-le-di-wudu-gwe-je-le-di-um-yo-bhi-ro-le-ra Mabhi-mamu-la Era, no? Ada loh jenah sedih-bih-bih ani lili, bapa lili, bapa lili, bah, no? Ada loh jenah sedih go, shonaiye, shode nari go, sholo, shobiro nilo le, pshime soye boli, no? San shosi shobo, jelo shobiro nilo, pshile pshen naime soye, uribidai doka bapa lili dorodana, teta. Kuravya bohiro jihara bhimalajara Yaga sanshara sishara bhyara Dajha kisari miyayive Danna alu lai bhiro bhavirna Pemanjara miyayishit Chong saude kisa Chong kwe thaunjare kisa Miyajiri vajare kisa Bhavirna danna alu lai da Pemanjara Abhanaya danaya bona bhavikaya na vatan kese dhanti Dokha go achenye pama phyasire dana go allo malai bhu soye Dana allo go malai bhene dana go ten chok nainde poguri Dana go allo malai bhene ten chok nainde eri tadanane eri yaha bhavyele Pyasribo mashibu jivabu vashire Dana alulaye no era bhimanja mabe. Mashi mabshita bhyasika digane alulaye jara. Alam siyali de deyao telephone telong si shira li. Tali de po bhira ni jara. Bilaya de paisa yo. Telephone ma huwa diyane dui dhalo padwara le shi dire. No? Era alulaye sura. Era lo. Ere da nene baba be bohiro brida ibyo bya yin no ayi bya akong akong lo thin ja ma ba dana ko alu ma lai era dana alu lai yin pyesi da de dana ye alu ko ma lai bu so lo shi yin ba pye le ma pyesi bu di yahan ne di tadana cha cha ti bu ka ra dana alu ko thin chauk nai ma yahan ne tadana cha cha ti me da number 6 nga Nautakhu, no? Kauna. Yava givinza bhikave bhikhu. Yava givinza bhikave bhikhu. Arinyaki dhudinadhani dhudabhikha bhavaitandi. Arinyaki dhudinadhani dhudhojyam dhoyita dhudhomati saudhajyam dhengando nai. Tābhikā bhavitāndi ngekvetā siddhādeshi nija dhidhamyā kālā pālā Odiyeva bhikave bhikhuna padike ngayāndo jīvāpā pāshilema nā parihāni sāyāpā mabhyanāyamu Velo chāngu pyoyāmale Ārinyakitu dhinātanitu Siyaliri, yosa? Ārinyakitu dhinātanitu Hola Dottam shumyama pyomwire siddhaku mwiva. Myopya piyaya alekauma pyomwire siddhaku mwiva ne. Dottam ne, shu ne, myau ne, say ne, san ne, dhipin, dhiyay ne.
Hello, singing in the Yama, pure muddy say that. When I did the Mia Galabalo, dear Hannah, did that than a barrel, Jibabo, Bessi, the Bessibo, Mapina, Dora Dom of Yahweh, Mioshime, so ye, the Abrihadia Nera Babile, Sanchin Dari. Ella say there, my Babile, singing it, don't a yaklima, pure muddy say devil, Mujaba, boo. Allah dia dia na lu ni de di doya ga tawin yi doya ko de mo la no ma ganda yo no padama ganda yo lu shou lo a she ganda yo shwe de lu shou de shwe la bian bi ma ganda yo mo la a ra so ra yi u uttara ga lu ri si ga ra ko ba pi lu tu ga ma pyon ma nit de They say they don't read down in my beard. Eras ya lady, your dangarashi, madi, your Kasaraji, old raya, gentle, gentle, do you be torn it down it? Your widow say that they go, Wija. Era man, my say, Era namase mbalao yao dhabile, chao. Aare nyangetu dhinandane du dhabi ka poitandi, don't down show me on chaundi ma mwile ore seita dego. Don't down show me on chaundi ma pyo mwile seita dego, ten ten tanen dhidhimya kalapalo. Bekuna yandaro ya uri yiwa jiwa dode shengho dhalaya. Jiwa dode sura priya badipa jiwa da gupyo. Oriyeva jiwa je dode jengo dale badi genga ya ne ne priya ne so yo jengo. Na badi genga maya ne mulo. Tada na lido siyamya sabya kuramya di vasa. Karuna sheshu hobya ro muge bave tadhi. Beku abriya niya deya konabama gu namase kone abita yaukavi. Vida sisi li yoyo libe bada piyambiro pyodwara. Utu tarakari jare mateya de shidwame. Namase chokaro balelo zuro chubyome. Eta misriya gu tenja. Balei. Yahan le yahan chenjen. Ve yahan di balau ve jiwa dode aumye ne ze ga mu. Acha ja yahan le ga. Wan miyau aum na long doya. Dila she miyau le di dai me chenjen bian lan belu na long doya male. Wan miyau swa na long doya me. Deyau deyau wan miyau swa ni dhamma da jiwa. เดี๋ยวยังจีบว่าดูได้จริงว่าเดี๋ยวก็ว่ามันมีอยู่สูรุษีเอร่าเบียสีจ้องไหมแต่คู่จีไรพอยิ่งเราพยายามเราต่อเป็นได้ด่าอุรุเวลามาเช้าเนี่ยจ่าเจนี่ร้องก้าซันนี่เนี่ยธรรมะปัดดีกูพยายามเราอาตินจ้าพยายามสมมาด่าอาลาระเนี่ยอุระก็ยัดดินเนี่ยอย่างมั่วล่ะตาตาหน้าพระบุกุจีดีเนาะ อะไรอุดก็ยังดีจริงเนี่ยพี่เราเนี่ยก็ซาตมาบัดเดินไปเราเดี๋ยวเอาแม่พี่เอาแม่คนนี้เดินมาตมาบัดสิบปังอากงยาเสียจริงเนี่ยว่านี่บางตรงเสียลิ้นเสียเจียอยู่ยาระกูพี่เราก็เป็นเนี่ยเนี่ยคนนี้เดินกงบีฮัตติเทเดียกจ้าที่เราลูกก็ดูมุ่ยทำมาพี่เมย์ดูเด็กง่ายยา ในตรงนี้เสียจริงนี่นะบ้ามาไม่พี่บุดูพี่ลูเลยเอริเดเบอรี่บ้ามาไม่ป้องยังผู้เดี๋ยวพี่นี่เลยเอร่าเยอะเยี่ยนี่อยากได้จัดจัดดูสิยองเนี่ยก็มาถวายปานเนี่ยดูเนี่ยดูนี่บ้างานเราตีจ้าบูชาบีนี่เลยดูเดเบอรี่เยอะดีง่ายบ้านสัมบัมผู้บ้านสัมบัมบีเนี่ยมาไม่อยากบุกว่าตอนนั้นมาสุดเราจำบีเนี่ยแค่เบ้ไม่พูดแค่ไม่พูด
Zabinye Bama Mayabu, Eddie de Ben Naya, Mingo, a Kono, Papa. Salidi Nalina. Alara Udagasia Nayaga, Duro de Ben Naya, go Badu Ad. Piala va go Ademola. They care carry alone, no. Go by that, Lumia by that, Lobby de Seita. Eda Mesia Ken Lon Lo, Lopieta. Eda Mesia Ajire Kitjaro, Lee Damu Miau. Do Puerea come up, Babilo who Puerea Guarale. Ha, Eda Mesia Ajileta. Briya di Athene go by Gigi. Badi Badi Athene go by Gigi. Badi Badi Athene Mapumiare ne today. Do you that yogi who by you that beyond the visa and the way you that come come in and teach you? Who my father and I ya then the other, the bang I have a blue beard. Not that I'm a bubble yidi yenema, either Messiah, Mashibuli. Any lo, either Messiah can be a change in one meal so at the Java. Eda, that and I ne, Shania and Babile. Jiwa jauntaya. Hola. Yawa given sa bega we begu. Besa dini wa the day uba de be dandi. Yahando. Daku. A two the di tabida. No longer yame. A chet daku. Nabia biome. Gaindi. Anaga daza be the land. Babia Mazari Agesio Doya Doya, don't name me Rego. The Chaya, the Chaya, the Chan name Yiga. Briya Badiba Tushone Boguri. Bayaga Badumia Chuala Bale Malay Surago, Amira Babile, Miolene Yame, Mogamula. Balanego, da Dune, who begged Neapuni, don't name Malane, Tilum Lava. Mammy, my name, the Chushi. That do gain name me, the Shanghai women, so that name me, Mammy, my the Chushi. John de Kudaku, any name they go with what they were, a young cap. Gain the Anagadaza, be the Lavia Mazaria, guess yo. But yeah, but if I do jump, Jamio de Bogo, Bayaka, Pazubela, welcome. Chaja ba, chaja ba, chaja ba lo balo niya mule. Pickho niya mule. Makongla. Sangai daungoli. Ho baba biya. Biya ka biya biya. Dujo jamio de bokuri. Chaja ba lo. Pickho niya ma be mula. Chaune deje ne to wen kubiya ma be mula. Chaune deme to wen kangwaya ma la kubiya ma. Kura wengan kwenlu hala jaune deme bhiro dulu danlane yathare jaune dile miyayive gaime dulu. Bari le sula. Ida misriya ye lekhanare. Ho ma dadana ba yedi jiri ka du apua dapua lungo badu at. Payalang at. Kura ma ane mu ya bhiri le jara ngade gara kama hu jang mudwane. No? Bada bole ida misriya. Eri Ida Mesia de Yaswamu, Nizimia Galabalo, Eri Ayama, Dadana, Machiwa Wood Era Yahane, Dadana, Chiwa Jong de Yaga, Ida Mesia, Chose name Bido, Soma Naya Gaindi and Nagadaza, Bida La Babia Mazariake, say yo, Mayaula de La. The Mahdi being a chimney, know that Yahani Doya, Jalada, Mujavazi, Nene Gaga, Chusua Agadaza, be the Ladavi Mazari, Begu, Padu, we hear a young Yola, be though Bria, Badiba, Tamia, the Dangada Rugola, Kuya, Gudi, Dama, Barele, Pure Wink on Wine Beetle, Api Kuni, Sancho Ame, Hola. Era a chen na chen, no? Mayaula di the Bogori, Yola only, Babile, Chuswa.
ကိုယ့်ရကိုယ်တည်းသာရောက်ပြီးတဲ့သာသနာမှာထူးချွန်ပြောင်းပြောင်းတဲ့ပုဂ္ဂိုလ်တွေကိုလည်းဘာဖြစ်လဲပျော်မွေ့အောင်ရှောက်ရှောက်အဲ့ဒီနှစ်ချက်ကိုပြုလုပ်နိုင်သေးသမျှကာလပတ်လုံးအဲ့ဒီအရာမှာဘာဖြစ်လဲသာသနာမကွယ်ဘူးအဲ့ဒါဟာနံပါတ်စဉ်ခုနှစ်အပရိဟာဒိယတရားနံပါတ်စဉ်ဘယ်လောက်ရောက်သွားလဲ ยาวากิเวนสะเบิกขะเวเบิกุอิเมตัตตะอปริหานิยะทัตตันติยะหันโตยะหันตังกะโรเลยะโลกะมาคุเปาะปะทะเกเรอปริหานิยะเตยะ9ปาเทชะติชินิจาติตะเมจินทงนิจาติตะเมกาละปะลุงเบิกุนายันโตระยะอุติยะวาจีบวาเจตุตะเจงโกตะเลปาติกิงกายะไนเนปริหานิ ဆုံးရုပ်ပြပြချင်းဆိုတာကိုနဘာတိကင်ကမဖြစ်နိုင်ဘူးရဲ့လို့သတ္တာနာလိတော့ဆရာမြတ်စွာဘုရားကိုရောမြတ်ကရာဇဂေတောင်းအလုံးကာခောနွားချန်တို့လိုရာဇကျော်ဆိုရရွှေမြို့တော်မှာကိစ္စကူတွေပပ္ပရေကိစ္စကိုတောင်းမှာဘေကုသံဃာမေစေယဟန်သံဃာရာပေါင်းရဲ့အလယ်မှာအဝါစာကရုဏာရှိတာမေတ္တာအဖြင့်မိန်ကြတော်မူခဲ့ပါပေတည်း ဇာရသပယံဝိဇိတန်ကိုတိုက်ခိုက်ချေမုန်းပြစ်ရှင်တယ်ပဲလို့လို့ရမလဲလို့ဝဉ္ဇိနဘဗျာစီလှုပ်ပြီးတော့မေးလျောက်သည်အမှုကိုအကြောင်းပြုလို့ငါဗျာပရိနိဗ္ဗာန်ပြုပြီးတော့နောက်မှာလည်းပဲငါသာသနာကိုဇာရသမင်းဝိဇိကိုချေမုန်းခြင်းတယ်လို့ပေါ့လေဗုဒ္ဓသာသနာတော်ကိုချေမုန်းခြင်းနဲ့လူတွေ ချေမုန်းခြင်းနဲ့စိတ်ဓာတ်ရှိတဲ့လူယုံမာတွေပေါ်လာရင်ငါဗျာရဲ့သားတော်ရဟန်းတော်များနဲ့သာသနာတော်ကြာကြာတီးဖို့အရှိခန့်တီးတန့်ဖို့ဘယ်သူမှနှောင့်ယှက်ဖြစ်စီလို့မရက်ဖို့ငါဘာဟောရမလဲလို့စဉ်းစားပြီးတော့သာသနာတော်တဲ့ခိုင်မာတဲ့မြို့ယိုးကြီးများကာလိုက်သလိုပေါ့လေဘေကုအပရိယနေရာတရားခုနှစ်ပါးကို ကဲစကုတ်တောင်ကြီးမှာမြတ်စွာဘုရားဟောပါတယ်ဒီကနေ့ဘုန်းကြီးတို့ရဲ့ရွှေကျင်ဤကာယဝိနည်းဥသေယဝိနည်းဝိနည်းယောက်သဝဝိနည်းယပူဇာနှစ်တရာပြည့်ပွဲမှာနော်တိတော်ပါစေတော်မူခဲ့တဲ့ဤပွဲကြီးကိုတိတော်ပါစေတော်မူခဲ့တဲ့ဆရာတော်ကြီးဦးဩဒရရဲ့ဂုဏတော်ပန်းကိုအာရုံပြုပြီးတော့ နိဗ္ဗာန်တရားကြာကြာတည်အောင်စောင့်ရှောက်နေတာပါကြောင့်လေအပရိဟဏိယတရား9ပါးကြောင့်နောက်နိဗ္ဗာန်နေရာ3ရာဤသာသနာနဲ့ဤဝိနည်းစာပြဆရာတော်ပြန်ပွဲကြီးကြာကြာတည်ဖို့ရန်အတွက်အားလုံးသောသံဃာတော်များနဲ့သီလရှင်များတပည့်တရားဓမ္မများကြောင်းတဲ့ကကြောင်းအောင်များများဘိက္ခုအပရိယဏိယတရား9ပါးရာဇအပရိယဏိယတရား9ပါးဆိုတဲ့အပရိယဏိယတရားများကို သာသနာတော်နဲ့နိုင်ငံတော်အတွက်ကျင့်သုံးနိုင်ကြပါစေဆိုတာတိုက်တွန်းပြီးတော့ဘုန်းကြီးတို့ရဲ့ဟောပြောပွဲဏိဂုံချုပ်ပါပြီဗျာ။ကိုင်အားလုံးအမြွေလိုက်ကြအောင်။ဣဒံမေပုံညာဣဒံမေပုံညာဘောရိညာနတ္တဘောရိညာနတ္တပစ္စယဘောရိဓမ္မဒါန ဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝေနဓမ္မပူဇာဓမ္မဒေသနာဓမ္မဒေသနာဤကောင်းမှုသည်ဤကောင်းမှုသည်ဘောရိညာဤဘောရိညာဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှုကုသိုလ်ဖို့ကို ဘဝမြားစွာသန္တရာမယနေ့ကြအောင်ဆွေမျိုးမိပါတော်ဆက်ကြသောဆွေဟောင်းမျိုးဟောင်းဘူဟောင်းပါဟောင်းဘူဟောင်းပါဟောင်းဆရာသမားပေါင်းတို့အား ကြသည်ပါစေ အမြဝေ၏
Shajya Dhamya. Kuzha Vezu. Aya Yuyue. Vanta Jadi. Shanta Jadi. Pshepa Zedha. Kuzha Amya. Buddha, Amya, Amya.